念三年的，没念书，不念书。虽然我们要讲这个，干得我慢的呀，这边我的，这边我的主任，干得呀，我学了一点嘛。干的呀，我听见你嘛，面面的来来面，苗面的来来苗，面的嘛，苗的嘛，苗的嘛，不哇，你记得，你呀嘞，奶奶讲的对了，奶娘婆娘。每当我睡眠那个每面是头面是每当我面酸疼的面是爱了没压我没压了那边那种没漏了没压了漏也压嘛不没漏就没压我没压怎么样嘎啦巴喽白里布鲁布那布也马布布布马拉这边我的三家去比的嘛你呀啦冲长的你呀啦怎么打的我也还是还我还拿还我还拿还我也拿也我拿这些都卡皮里面我们在哪里中的专门去中的去他讲的来来对当年年龄年龄年龄不必有公年龄哪里有哪里年龄这里有这年龄欧洲人的病人路哪里人的病人路非洲人的病人路现在让我比你俩都每年头年那段我念你三年年每年是头年是那段年是你是路没去到了没漏都没压了漏也压嘛哦这个东西每年是头年是压哦那段我念三年年每年头年那个我们算命的也是我要好阿叔家的家老子老公的阿叔是阿里有抓为什么能弄出阿叔是阿里有抓年轻人趁着这批了年轻人趁着这批了抓没狗要看你没批倒霉都在他家了那段的文章这里干不会打国家的部多大把的呢多大把的图哦被他问了娘的下个月不会下吧阿里嘛这里干出来这个没狗吃昂皮鱼你就飞来吃狗你敢飞就考拉了没狗皮鱼没鱼鱼不然出来吃狗没人你嘛吃的吃吃吃要那不然考拉了他那种是那个没吃到没没吃到没你打鱼你打鱼没人你了哎呀你弄就考了一个都的乌鸦女罗吃皮的脑他吃来了我怎么吃的不吃点那个不吃点那个啊第一次啊别吃皮的嘛不吃点那个那些吃皮啊你呀那个不然再吃啊那我怎么吃都好的可当你把我提起我怎么不我讲不出言语哦，
အဘိဓမ္မတိနိစ္စတိသီလဤဣတိသမထုကြောင့်တသိတံသုသိတိကောတရဘုကောတရဘုဤခွင့်ဝိသိဆိုတာပုထုဉာဏ်အွယ်ကိုဖြစ်ပြီးပြည့်တာဖြစ်ပြီးဟောဆိုတော့ဘုံအရိယာဉာဏ်လည်းပေါ့တယ်ပုထုဉာဏ်လည်းဖြစ်ပြီးပြည့်တယ်အရိယာဉာဏ်လည်းပေါ့တယ်ဒီလိုမျိုးကခွင့်ဝိသိနဲ့ဖြစ်ခဲ့တုန်းကဆိုရလို့ရှိရင်အပင်လေးပေါ်မှာဖြစ်တဲ့ပုထုဉာဏ်နဲ့လူပေါ်မှာဖြစ်တဲ့ပုထုဉာဏ်နဲ့နတ်ဘုံမှာဖြစ်တဲ့ပုထုရှင်နဲ့မြတ်ဘုံမှာဖြစ်တဲ့ပုထုရှင်နဲ့တခဲတွေတကြဲတွေပရိသေအင်းရဲ့စစ်ဓာတ်နဲ့ဉာဏ်မင်းတွေဖြစ်တဲ့ပုထုရှင်နဲ့အဲ့လိုဘုရားဆက်ဆက်ကလာခဲ့တဲ့ပုထုရှင်အဲ့ဒါပုထုရှင်နဲ့ဘုသူစိတ်ဖြစ်နေတဲ့ဒီပိုင်းနဲ့တခါတည်းအပြည့်ပြလက်ဆတ်တာ၁၆လိုက်တဲ့အဲဘုသူပုထုရှင်အဖြစ်ကိုဖြစ်ဖြစ်ဖြစ်ရှိပြီးတော့အရိယာဖြစ်သောတာပန်တရားကအနာကအရိယာဖြစ်ကိုရပို့တယ်အဲ့ဒါဝိသုခစိတ်လို့ခေါ်တယ်ဝိသုခစိတ်ပြီးတော့မှလည်းကလက်စိတ်ခေါ်တယ်လက်စိတ်ဖြစ်ပေါ်တယ်အဲ့ဒီဝိသုခစိတ်ကြီးကသင်္ခါရချုပ်ငြိမ်းတဲ့နိဗ္ဗာန်အာယုန်တဲ့ကိုစုပ်ခနဲ့ပြေးပြန်သွားတာသင်္ခါရချုပ်ငြိမ်းတဲ့နိဗ္ဗာန်အာယုန်တဲ့ကိုစုပ်ခနဲ့ပြေးဝင်ပြီးတော့သွားတာနိဗ္ဗာန်ကိုမြင်တဲ့ညာတော့ကိုယ်တူဆိုတာအဲသို့တော်ကိရိတာကိုမပယ်နေသေးဘူးကိရိတာပယ်နေသေးတဲ့ကြောင့်အဲသို့ကိုဘုဒ္ဓဘုရားဆိုရတယ်အဲသောတာပတ္တိမေညာကိရိတာကိုပယ်နေတယ်အဲသောတာပတ္တိမေညာမိကိရိတာပယ်နေတယ်အဲဒီတော့ကအဲနိဗ္ဗာန်ကိုမျက်မှောက်မြင်သိနေတဲ့ညာနေပါမင်းနေတဲ့ညာအဲ့ဒါမဲ့ညာမဲ့လို့ခေါ်တယ်နေတာကိုအာရုံပြုပြီးတော့နေတဲ့ညာလေးကိုခိုးညာလို့ခေါ်တယ်အဲပြီးတော့မှလည်းကသက်သဝနာညာငါဘဲကလာခဲ့တယ်ပြန်ပြီးတော့ရှင်ရင်တဲ့သက်သဝနာညာဖြစ်တယ်အဲ့လိုဖြစ်တော့ဩငါဖြစ်တဲ့ကလာခဲ့တာပဲဟောသိတယ်ဖြစ်တဲ့ကလာခဲ့တာပဲအဲ့ဒါမဲ့ကိုရှင်းနေတာပြီးတော့မှမဲ့ရှမ်းမဲ့မှာဖို့လေးပြီးတော့အကျိုးပေးတယ်အဲ့ဒါဘုံကိုရှင်းနေတာပြီးတော့မှတိန့်ခါရချုပ်ငြိမ်းတဲ့နိဗ္ဗာန်ကိုရှင်းနေတယ်တိန့်ခါရချုပ်ငြိမ်းတဲ့နိဗ္ဗာန်ကိုရှင်းနေတယ်အဲ့ဒါနိဗ္ဗာန်ကိုရှင်းနေတာဤကဲ့သို့တဲ့မဲ့ကိုရှင်းနေခြင်းဘုံကိုရှင်းနေခြင်းနိဗ္ဗာန်ကိုရှင်းနေခြင်းအဲဒီပြဿနာဝိသိကြလာတယ်ဆိုခဲ့လို့ရှိရင်သိခြင်းဝိသိကိစ္စကဘယ်ရပြီသိခြင်းဝိသိကိစ္စကိရိတာဆယ်ပါးလဲကသိခြင်းဝိသိကိစ္စပယ်ပြီးပြီလို့ပယ်ပြီးတဲ့ကိရိတာဆင်းရဲတာဒုတိယကိရိတာဆယ်ပါးတို့တွင်သိခြင်းဝိသိကိစ္စနှစ်ပါးဟုလာပယ်နေသောကြောင့်7ပါးကြံသေးတယ်အဲ့ဒီ7ပါးကိုလည်းအကုန်ပယ်နေအောင်လာကျွတ်လာကြမယ်ဆင်းတာအဲ့ဒါသင်တဲ့ခိရတာရှင်းနေတာဒီကဲ့သို့မိကိုရှင်းနေတာတွေ့ချင်းဘုံကိုရှင်းနေတာတွေ့ချင်းမိဘရှင်းနေတာတွေ့ချင်းပယ်ပြီးတဲ့ခိရတာရှင်းနေတာတွေ့ချင်းသင်ကြတဲ့ခိရတာရှင်းနေတာတွေ့ချင်းသစ္စာနာဝိသိသစ္စာနာဝိသိချပြီးတော့ဝင်ကြတယ်ဝင်ဖြစ်တယ်ဆက်ပြီးတော့မှအဲ့ဒီမှာတရိယာလာတာတရိယာလာတာတရိယာအဲတရိယာလာအဲ့ဒါတော့နာမဲ့ဘုံကိုမြင်နေတဲ့မြင့်မြင့်ရှိဘုံဝင်မြင်နေတဲ့ဘုံမြင့်ရှိနိဗ္ဗာန်ကိုမြင်နေတဲ့အမရရသေးတဲ့သူသူချင်းတတ္တဝါမှာတည်းအပယ်လေးဘုံနဲ့မသိခင်တုန်းကပြွတ်တော့ကာအားလျော်စွာအသိခင်တုန်းကမကောင်းမှုအကုသိုလ်တွေသူ့အတွက်ကိုသာကျင်သူ့သာခိုးခြင်းအရာပြမှားခြင်းစသဖြင့်မကောင်းမှုအကုသိုလ်တွေကိုပြုလို့နေနဲ့သူရလို့ရှိရင်တိရိတိနောက်မှာအပယ်လေးပုံမှာကြွားပြီးတော့ဖြစ်ရမယ်တဖာကာမကုသိုလ်တွေကိုဒါနသီလအစရှိတဲ့ကာမကုသိုလ်တွေပြုလုပ်ခြင်းဖြစ်ရင်လူ့ဘုံနတ်ဘုံမှာဖြစ်ရမယ်အဲဒါကဖဲ့တော်ကုသိုလ်တွေကိုပြုလုပ်ခြင်းဖြစ်ရင်ဓမ္မဘုံမှာဖြစ်ရမယ်အဲ့ဒါမတင်ခင်ကပြုလုပ်တဲ့ကာအားလေးဆိုတာအကုသိုလ်တွေကိုပြုလုပ်လို့ရှိရင်အပယ်လေးဘုံနိုင်အပယ်ကောင်းတွေမယေကောင်တိရိစ္ဆာန်ကောင်ဒိဋ္ဌာန်ကောင်သူတကယ်ကောင်
月刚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 月ဒီကတော့မသိခင်ကပြရတော့ကောင်းလို့ဆိုတာအကုသိုလ်တွေပြုလို့ရှိပေတဲ့ဘုံနဲ့ဖြစ်တယ်မွေးသေး။ကာမကုသိုလ်ပြုလို့ရှိရင်လူဘုံနာဘုံနဲ့ဖြစ်တယ်မွေးသေး။ဖက်ဘုံကုသိုလ်ပြုလို့ရှိရင်အဓမ္မဘုံနဲ့ဖြစ်တယ်မွေးသေး။အဲသုံးဘုံသုံးပါးမှာဆက်ပြီးတော့မှအဲဖြစ်တယ်မွေးသေးတယ်။သံသရာရှင်ရင်နဲ့ရှင်ပြီးတော့တာပဲ။ဘဝအရာလည်းဖြစ်တယ်မွေးသေး။ဘဝထောင်ဖြစ်တယ်မွေးသေး။ဘဝတောင်ဘဝတိန်ဘဝတန်ဖြစ်ပြမွေးသည်ဘဝကိုထားပါဟုကဘာအရာနဲ့ဖြစ်ပြမွေးသည်ကဘာထောင်နဲ့ဖြစ်ပြမွေးသည်ကဘာတောင်ကဘာတိန်ကဘာတန်နဲ့ဖြစ်ပြမွေးသည်အော်နေသမာတန်ပြာကိုရှင်းရမှာဖြစ်ပြမွေးသည်ဆိုတဲ့တန်ပြာကိုရှင်းတော့နေသမာညောသမာမြုပ်သမာအော်အဲ့ဒါနဲ့ရှင်းပြရတာပဲအဲ့ဒါမင်းမျက်စိဘုံမျက်စိနိဗ္ဗာန်မျက်စိမရဖြစ်ဘူးမင်းမည်စီဘုံမည်စီနိဗ္ဗာန်မည်နဲ့မည်စီမရဘူး။ဘယ်နဲ့လဲပုဂ္ဂိုလ်မှန်တည်းမြ။ဘောဟာအရာဘောဟာထောင်ကဝါအရာကဝါထောင်ပဲလောက်ပင်။ကြာညာတော်သည်ရဲ့အာပဲလေးဘုံလူဘုံနာဘုံတဲ့ဘုံသုံးပါးမှာမသိခင်ကပြွတ်တော်ကအားလျော်စွာ။တဖန်တဖန်ပြာမီတော်ပြိဒါနေနေမယ်လေ။နေ။ဩမြဲတယ်လေ။ဩနာမြဲတယ်လေ။ဩနာမြဲတယ်နာ။သိနေတယ်သိ။ပြန်ပြီးတော့လာဆိုမပြီးသေးဘူးပြန်ပြီးတော့ပြိတ္တာနေနေရမယ်စိတ်တန်နေနေပြီးတော့အိုးရမယ်အိုးပြီးတော့နာမယ်နာပြီးတော့တည်ရမယ်တည်ပြီးတော့မှလည်းကပြန်ပြိတ္တာနေနေဟောဖြစ်ပြမွေးစီမဆုံးနေတော့ဘူးဖြစ်ပြမွေးစီလည်းမဆုံးနေတော့ဘူးမကုန်နေတော့ဘူးအဲ့ဒါဘယ်နဲ့ကြောင့်တို့မျက်မျက်ရှိခုံမျက်ရှိနိဗ္ဗာန်ကိုမြင်ဆက်နေတဲ့မျက်စီအဲ့ဒါမရသေးဖြစ်ကြောင်အဲတန်ပြာဝရှင်ဟာနည်းနည်းတည်းနဲ့ညောင်းရည်နဲ့အိုဟဲနာဟဲတိဟဲအိုဘွဲနာဝဲတိဘွဲအိုရင်းနာရင်းတိရဲ့အိုနာတိရဲ့ဒုက္ခဝေးတဲ့ကရုတ်ကင်းဆောင်တော့ပါပါအတော်မတတော်ဘူးတော့ပါပါတော်မတတော်ဘူးအဲအဲ့ဒါဘာကြောင့်လို့ဆိုတော့မင်းမျက်စီဖုံးမျက်စီမရလို့မင်းမျက်စီဖုံးမျက်စီမရတာလည်းအာမထုတ်လို့တရားကိုအာမထုတ်လို့မရတာတရားဆိုင်ရာသူတော်ကောင်းတို့မှာတရားကိုအထုတ်ပြီးတော့သွားကြတယ်။တရားအထုတ်သွားကြနေကြဉာဏ်ရင်လာတဲ့ခါကျတော့ကိုအာမက်ဖြစ်လာတယ်။မက်ဖြစ်လာတဲ့ခါကျတော့ပရိစ္ဆာဥပ္ပယာဘုဒ္ဓလူသောတာပတ္တိမေသောတာပတ္တိကိုသစ္စဝနာအဲခြားပြီးတော့သရဂမိသရကိုသစ္စဝနာခြားတာခြားတာအနာဂမိမေအနာဂကိုသစ္စဝနာခြားတာခြားတာအရဟတမေအရဟတကိုသစ္စဝနာခြားတာခြားတာအရဟတမေအရဟတကိုကြောက်တဲ့ခါကာလကြာတော့အစ်တိုင်းရေပြိဋိကံသံမိဒီနောက်အထုံးသုသောဘုံနဲ့ယုံနံကတိသစ္စာဖြစ်တဲ့ရင်တော်တရားရှိအာဂါတိအဘုဒ္ဓနှုတ်ပါရနေရောဓမေဃဟောနိဗ္ဗာန်ယူသိရင်းရတယ်အဲ့တော့ဘုရားအလုံးမှာနိဗ္ဗာန်မေညာဘုံညာနိဗ္ဗာန်ကိုရကြည်တတ်တဲ့မြင့်စီရအောင်တရားကိုအားထုတ်ကြတယ်တရားအားထုတ်ကြခြင်းကြောင့်အာထုတ်ပါများပြီးတော့သွားတဲ့အခါကာလကြတော့ဟောသမဏနာညာဥဒ္ဒယညာဘိင်္ဂညာမေယညာအာရိဏမညာအာပရိသင်္ခာညာသင်္ခါရုပ္ပခာညာအနုလောမညာအာဘောတ္တညာမေညာဘုံညာဟောမညာဘုံညာရပြီးတော့မှအာသောတာပတ္တိမေဘုရာမေဘုအနာမေဘုရတ္တမေဘုသစ္စာဝဏ္ဏညာလေးခြားတာခြားတာဓမ္မတိဓမ္မတခုပြီးတခုအရတ္တမေအရတ္တိုလ်ရောက်ပြီးတော့မှအရတ္တမေအရတ္တိုလ်ရောက်လာခိရတာကုန်ပြီအာသောတာပတ္တိမေမှာတရားအထုတ်ပြီးတော့နေရကိုရဲနဲ့တရားအထုတ်နေတဲ့တော်တွင်လေးမှာအာခန္ဓာဖြစ်ဖြစ်ကိုရှုနေတဲ့တော်တဲ့စိတ်ဓာတ်ကိုကြည့်စိတ်ဓာတ်ကိုကြည့်သိပြီးရင်သိပြန်ရင်သိပြန်ရှုနေတဲ့အခါအဲ့ဒီခါလေးမှာမိမိမှာရှိပြီးနေတဲ့1500ဣရိတာလေးကနေစာနေစာနေသွားတယ်တဲ့ပါစာပါစာပါသွားတယ်တဲ့ကုန်ကြကုန်ကြကုန်သွားတယ်တဲ့အင်းရဲ့တော့ကုန်ပြီးတော့သွားတော့သောတာပတ္တိမေခဏမှာသိတိဝိသိကိစ္စဣရိတာကုန်ပြီ
အဲ့ဒါကဝိမေကနာမှာယုံဉာဏ်ဉာဏ်နဲ့ကာမရာဂတွေကုန်းသွားပြီအနာဂါမိကနာမှာဉာဏ်သိမ်းမွေ့တဲ့အဲကာမရာဂနဲ့အာဗျာပါဒအဲကိလေသာနှမကုန်းသွားပြီအရဟတမေချာတော်ယူပါရာဂအာယူပါရာဂမာနဖြစ်တာဣရိယနှုတ်တမဆိုတဲ့အဲသောတာပတ္တိနဲ့သာမဏေနာမတေဝါပဲလို့သိကြတဲ့ကိလေသာကိုသောတာမေကအကုန်လုံးပယ်သတဲ့နိဗ္ဗာန်နာမကိလေသာမရှိတော်ဘူးအရဟတမေရောအဲအရဟတမေအရဟတဖို့ကိုရောက်သွားတယ်ရသွားတဲ့ပုဂ္ဂိုလ်ရောက်သွားတဲ့ပုဂ္ဂိုလ်မှာရောက်သွားတဲ့ပုဂ္ဂိုလ်မှာတဲ့အဲသုတနာမှာကိလေသာဟူကမြူမြမရှိတော်ဘူးတဲ့အဲ့တော့ကိလေသာမရှိတာကိုယဟန္တာလို့ခေါ်တယ်လူဖြစ်ရင်လူယဟန္တာနတ်ဖြစ်နိုင်ယဟန္တာမြမဖြစ်မြမယဟန္တာရောက်ချင်ရောက်ချင်ယဟန္တာမိမဖြစ်မိမယဟန္တာလို့ဟောဒီလိုခေါ်ရတယ်အဲအဲ့ဒါတရားအလုပ်ကိုအားထုတ်တယ်ဆိုတဲ့ကနေဖြစ်ဖြစ်ကိုရှုပြီးတော့နေရတယ်ဖြစ်နေဖြစ်ကိုတတ်တတ်ထင်ထင်တတ်တယ်မြင်ဖြစ်တာကိုသိတဲ့သာကိုသိတဲ့သာကိုသိတဲ့သာအဲ့လိုသိသိနေတဲ့တော်သွင်းမှာကိလေသာမိမိမှာရှိတဲ့ကိလေသာကပါတာပါတာပါသွားတယ်တဲ့။နေတာနေတာနေသွားတယ်တဲ့။ကုန်းကကုန်းကကုန်းသွားတယ်။ကုန်းကကုန်းကကုန်းသွားတယ်။အဲ့ဒါယောဂီပုဂ္ဂိုလ်ကငါဖြစ်ဖြစ်ကိုရှုပြီးတော့ဥပါဒနာတို့ကိုအာထုတ်ပြီးတော့နေတဲ့အခါသတ္တနာမှာရှိတဲ့လောဘဒေါသမောဟကိလေသာတွေကနေတာနေတာနေသွားတယ်ပါတာပါတာပါသွားတယ်။ကုန်းကကုန်းကကုန်းသွားတယ်လို့သိခြင်းဒီမသိခြင်းနေကုံတာကတော့ကုံတာပဲပါတာကတော့ပါတာပဲနဲ့ကတော့နဲ့တာပဲဥပမာအဲ့လိုမရမလို့ဆိုရလို့ရှိရင်အိုးမဲတုတ်တဲ့လက်နည်းလို့ရှိတယ်အဲ့ဒီအိုးမဲတုတ်တဲ့လက်နည်းလို့ကလေးကိုအဲရေဆော့ပြီးတော့မှထွက်လိုက်ဖြစ်ချရတဲ့ခါကျအညစ်အကြေးကြီးကြတယ်အဲ့ဒါအညစ်အကြေးကြီးကုံတာအဲဘာသာကုန်တယ်လို့တော့မပြောနိုင်ဘူးတခါရေချွတ်ပြီးတော့ဖို့ဗျာရေချွတ်ပြီးဖို့ဗျာအဲဝတ်ပုံချချတာအညစ်ရေတွေဟောကြတာမြင်တယ်အညစ်ရေတွေကြတာကမြင်လို့ဖြင့်အဲအိုးမဲတွေကုန်တယ်ဆိုတာသိရလို့အဲအိုးမဲတွေကုန်တယ်ဆိုသိရလို့ဘာလို့ကုန်တယ်လို့တော့ပြောတခါတခါဖွင့်လို့ရှိရင်တမဲလာကုန်တယ်တမုသာကုန်တယ်တမသာကုန်တယ်တခြားသာကုန်တယ်အဲ့လိုတော့မပြောနိုင်ဘူးမပြောနိုင်ဘူးဒီကုန်တော့ကုန်တယ်ဘယ်နဲ့ကြောင့်ကုန်လဲအော်ခေါ်လိုက်တဲ့အခါကျတော့အဲရစ်ချလိုက်တော့အညစ်အရေးကြီးကျသွားတာမြင်တယ်အညစ်အရေးကြီးကျသွားတာမြင်လို့ဖြင့်တဲ့အဲအိုးမဲတွေကုန်တာပဲလို့သိရတော့အဲထို့သူဥပါဒနာရှိတဲ့ပုဂ္ဂိုလ်မှလည်းဥပါဒနာရှိနေတဲ့ပုဂ္ဂိုလ်မှအဲလောဘဒေါသမောဟခိလေသာတွေအဲနဲ့တာနဲ့တာနဲ့သွားတယ်ပါတာပါတာပါသွားတယ်ကုန်းတာကုန်းတာကုန်းသွားတယ်အဲ့ဒါကိုတရားထုတ်တဲ့ယောဂီပုဂ္ဂိုလ်ကတရားထုတ်နေတဲ့တော့အတွင်းမှာခိလေသာတွေတော့အဲနဲ့တာနဲ့တာပါတာပါတာဒါကုန်းတာကုန်းတာကုန်းသွားတာလို့သိခြင်းသိမသိခြင်းနဲ့ကုန်းတာကတော့ကုန်းတယ်တဲ့နဲ့ကြောင့်တော့ဆိုတော့အိုးမဲတုတ်တဲ့လင်းကြီးတို့ကိုဖွက်ကြည့်ဖွက်တဲ့အခါကျတော့ညက်ကြည့်ညက်တဲ့အခါအမဲတွေစင်တာကိုမြင်ရတယ်လို့အဲဒီစင်တာမြင်ရတော့တထဖို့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 ပါများပြီးတော့သွားတဲ့အခါဖို့ပါများပြီးတော့သွားတဲ့အခါကာလကျတော့နောက်ကိုအငင်းရေမဖြစ်တော်ဘူးအိုးမဲတွေကစင်ပြီးတော့အငန်းရေပေါက်ကျင်ပြီးတော့မှထွက်လိုက်တဲ့အခါကာလာကြတော့အဲဒီမှာအညစ်ကြီးတွေကပုံသွားပြီးညစ်ကြီးကုန်တဲ့အခါကြတော့အညစ်ချလိုက်ရာအညစ်ကြီးတွေကမရှိတော့ဘူးညစ်ကြီးတွေကပုံပြီးချူးယူပဲထွက်တော့တယ်ချူးယူထွက်တော့တယ်အဲဒီတော့ကိုအိုးမဲနဲ့လင်းနည်းတို့လင်းနည်းတို့နဲ့အိုးမဲခွဲမရခွာမရတရွဲတဲ့နေသလိုဒီမှာလည်းခိလေသာနဲ့သတ္တဝါနဲ့ခိလေသာတွေတဲ့တွေတဲ့ခွဲမရအောင်နေတာပဲအဲ့ဒါခွဲမရအောင်နေရတော်လीတဲ့အဲလက်ကြီးတို့ကိုရေဆော့ဆော့ပြီးတော့ကဖုတ်ပါများပြီးတော့သွားတဲ့အခါကာလကြတော့အစာတုံးကတော့ကိုအမြင့်ရှိတယ်ညာသေးတယ်နောက်ခါကာလကြတော့အဲ့ဒီအမြင့်ရှိတယ်ထွက်တော်ဘူးဖြူရီထွက်တော်တယ်အဲ့ဒီတော့ကကိုမဲတွေကုန်ပြီးလို့သိရလို့ဟုတ်သူအဲဖြစ်ဖြစ်ကိုရှုပြီးတော့နေတဲ့ရောက်ယူပုဂ္ဂိုလ်လည်းဖြစ်ဖြစ်ရှုနေတဲ့တော့အတွင်းမှာ
လောဘဒေါသမောဟဆိုတဲ့ခိတိတာတွေကပါတာပါတာပါသွားတယ်။နဲ့စားနဲ့စားနဲ့သွားတယ်။ဘယ်တော့ကုန်တယ်ဆိုတာတော့မပြောနိုင်ဘူးတဲ့။အာရထုံအာရထုံအထုံပါများပြီးသွားတော့ကိုသောတာပတ္တိမေခဏမှာသိချင်ပြီးသိနေတာကုန်ပြီ။သေနာဂါမိမေခဏမှာရုပ်ရှင်တဏ္ဍနဲ့ကာမရာဂနဲ့ကုန်ပြီ။အနာဂါမိမေခဏမှာလူညာသိမ့်မွေ့တယ်။ကာမရာဂနဲ့ဗျာပါဒဟောတော့ကုန်သွားပြီ။အဟံတမေခဏကြာတော့ကိုအာထောင်ကရာသိတယ်ကုန်သွားပြီ။ယူပါရာဂအယူပါရာဂမာနသိနာဣတိကမေတ္တာပါဆိုတဲ့ခိလိတာတွေအဲကုံသွားပြီခိလိတာကုံရာယဟန္တာလို့ခေါ်ရတယ်အဲအာသောကဲတဲ့ယဟန္တာလို့ဆိုရတယ်လူရှိရင်လူယဟန္တာနတ်ရှင်နတ်ယဟန္တာဒီမှာရှိဒီမှာယဟန္တာယောက်ျားရှိယောက်ျားယဟန္တာမိန်းမရှိမိန်းမယဟန္တာအဲ့ဒါအာထုတ်တာတရားအာထုတ်တာတရားထုတ်တော့ကိုမိမိတဏှာရှိတဲ့ခိလိတာတွေပါလာပါလာနဲ့တာနဲ့တာနဲ့တာကုံပြီးတော့မှသွားတယ်ပဲလုံးအားတက်စရာအားရှိစရာကောင်းတယ်အာရထုတ်အာရတုတ်အာထုတ်ပါများဖြစ်ပြတာသူဖြစ်နေတာသူတဖြစ်ပြမြင်မှများတော့အဲခိလေသာရဲ့ဖားစားပါလာနေတာနေတာနေသွားတယ်အဟတမဲ့ကြတော့ခိလေသာပုံရဲ့အာတော့တရားရဟန္တာဖြစ်ပြီးတော့သွားတယ်အဲ့တိုင်းနေပြိဋိဘံသံမိဒိနောတစုံတစ်ခုတော့ဘုံမောဟ၌ယုံနာသာတိအသက်တပါဖြစ်ခြင်းသဘောတရားမရှိအာသာတိအပွက်တာလုတ်ပါလာနေတော့တာနေတာနိဗ္ဗာန်ကိုသိပြီးညင်ရတယ်ညင်ရတယ်အဲ့ဒါတရားအားထုတ်လို့အဲ့ဒီလိုကအားထုတ်ဘူးဆိုရလို့ရှိရင်မေညာမေညာဘုံညာနိဗ္ဗာန်ကိုမြင်သိနေတယ်နိဗ္ဗာန်ကိုမြင်သိနေတယ်အဲမျက်စိမေညာစိဘုံမျက်စိမရဘူးအားမထုတ်ရင်မရဘူးအားထုတ်မရတော့ဘူးခိရတာလည်းမကုန်ဘူးခိရာကတော့ခိရတာရောက်ခန္ဓာခိရတာရောက်ခန္ဓာရှင်းနေမွေးတယ်တန်ရရှင်းနေတာပဲအထုပြီးတော့မှသွားတော့ဘုရားပြည့်စေရဗုဒ္ဓအရိယာတို့မှအထုသွားတော့ခိရတာနာမှာရှင်းနေတောင်းမရခိရတာတွေဟာအာနဲ့ကနဲ့ကနဲ့သွားတာမလာမလာမသွားတာပတ်တယ်မေကနာမှာသိတိဝိသိအာကိုတရားမေကနာမှာသူရင်ဇာနာနဲ့အာခိရတာတွေခေါင်းပါသွားရဲ့အဲကုံတော့မတနိုင်ဘူးအဲအနာဂါမိခရမှာလူညသိမ်မွေးတယ်အဲခိရတာနဲ့ကာမရာဂတွေကုံသွားတယ်အရဟတမိခဏကြတော့ဘုံထောင်ရာခိရတာရေကုံသွားတယ်အဲ့ဒါခိရတာနူနာတွေကြောက်တယ်သိချင်ဝိရိယနူနာကြောက်ပါလားယုံရင်တဏ္ဍာကမနူနာတွေကြောက်ပါလားအဲပြီးတော့ကာမရာဂဆိုတဲ့နူနာတွေကြောက်သွားလားအဲဟာတမဲဆိုထောင်းအရာခိလိတာနူနာလေးပြောက်သွားတာအဲပြောက်သွားတာအဲ့ဒါမိမိကရှိပြီးတဲ့နေတဲ့ခိလိတာလေးကုံအောင်ပဲနဲ့လုပ်မလဲတရားအားထုတ်ရမယ်တရားအားထုတ်မှာအားထုတ်ဆက်ခဏမှာခိလိတာလေးကကုံမှမကြည့်ကုံမှမကြည့်ကုံရကုံရကုံပြီးတော့မဲ့ကိုရောက်တဲ့ကသောတာပန်တင်မဲ့ရည်ခြင်းနဲ့ဆဲတော်လိုက်တော့ကိုဒိဋ္ဌိဝိသိကခိလိတာကုံရင်းသက္ကရာကမဲ့နဲ့ဆဲတော်လိုက်တဲ့ကကြတော့ကိုကျင့်ရင်ကျမ်းတဲ့အခိလေသာတွေကုန်သွားပြီအနာဂါမိကျတော့ကာမရာဂတွေအဲကုန်သွားပြီအရဟတမေရည်ရည်နဲ့ဆင်းလိုက်တဲ့အခါကျတော့ထောင်ငါးရာခိလေသာမရှိတော့ဘူးကုန်လုံးကုန်သွားပြီတဲ့အကုန်လုံးကုန်သွားပြီတဲ့အဲ့ဒါတရားအားထုတ်တယ်ရခဲ့တဲ့လူကရတဲ့အခါကျုံခဲ့တဲ့အခါကျုံတဲ့အခါတရားထုတ်ခြင်းကြောင့်တဲ့ထုတ်ဆက်ထုတ်ဆက်မှာအဲခိလေသာတွေကပါလာပါလာပါနဲ့စားနဲ့စားနဲ့စားကုန်းကကုန်းကပုံပြီးတော့မှသွားလို့နိဗ္ဗာန်ကိုသိပြီးတော့ငြင်းရတယ်သဘောခက်လို့ရှိရင်တရားမထုတ်ဘူးထုတ်ခက်လို့ရှိရင်မျက်မျက်ရှိလည်းမရဘူးခုံးမျက်ရှိလည်းမရဘူးနိဗ္ဗာန်ကိုမြင်သွားနိုင်တယ်တဲ့မျက်ရှိလည်းမရဘူးမရလို့ရှိရင်အဲဘဝအရာဘဝထောင်ကဘာအရာကဘာထောင်နဲ့ဖြစ်ပြမွေးသေးတန်တရားရှင်နေတော့တာပဲအဲမွေးပြန်ရင်တေးပြန်ရင်မွေးပြန်ရင်တေးပြန်ရင်အဲအတန်ပြန်မစီရဲ့ရှင်နေတော့တာပဲအဲအိုဟဲနာတဲ့အိုပွဲနာပဲရှင်ပဲအိုရင်နာရေးရှင်ရေအိုနာတဲ့ဒုက္ခပဲခရကိန်းဆောင်ကဘယ်တော့မလွတ်တော့မလွတ်တော့ဘူးအဲပြိတ္တာနေနေချင်းအိုရင်နာဆိုတဲ့နေသမားညောသမားညုတ်သမားဘဝဘယ်တော့မှမလွတ်ဘူးအဲဆက်ရမ်းတာဖြစ်သွားတော့လွတ်သမားကျုပ်သမားဖြတ်သမားဖြစ်ပါ၏
လွတ်သမားကျွတ်သမားထွတ်သမားဖြစ်အောင်တရားအားထုတ်ရတယ်တရားထုတ်တဲ့အခါကျတော့အစဉ်တိုင်းနဲ့ကြိတ္တာတွေကုန်ပြီးတော့မှခြေပုံနိဗ္ဗာန်တန်ရတာပဲခြေပုံနိဗ္ဗာန်တန်ရတာပဲအဲဤကဲ့သို့အဲနိဗ္ဗာန်ဒီမျက်စိကိုမျက်စိနိဗ္ဗာန်မျက်စိဉာဏ်မျက်စိဆိုတာတရားထုတ်မှရတာတရားထုတ်မရဘူးအဲ့ရလို့ရှိရင်ဖြစ်ပြမွေးတယ်ဖြစ်ပြမွေးတယ်ဒါပဲတော့မလို့ဘူးဘဝအရာလည်းမလို့ဘဝထောင်းလည်းမလို့ဘဝတောင်းဘဝသိမ်းဘဝတောင်းလည်းမလို့ကဘာအရာကဘာထောင်းကဘာတောင်းဘဝသိမ်းလည်းမလို့အဲ့ဒါကြောင့်ယခုရခဲ့တဲ့လူကရကြတဲ့အခါတုံခဲ့တဲ့တာလားတုံတဲ့အခါအဲဒီခုကမျက်မျက်စီရအောင်ခိုးရစီရအောင်သိပါမင်းဆွနေတယ်အညာမျက်စီရလာအောင်တရားကိုအားထုတ်ရမယ်တရားကိုအားထုတ်ပြီးတော့သွားတော့ကိုအဲဤကဲ့သို့တဲ့စင်တိုင်းတဲ့ဤဤမှာရှိပြီးတော့နေတဲ့ရှိနေတာလေးကကုံမမတိကုံခမမတိခမ်းကုံတာကုံတာခမ်းတာခမ်းတာခမ်းပြီးတော့အဲတန်ပြာဝရှင်းရတဲ့ကအဲနဲ့သမာယောသမာမြုပ်သမာဘုရားကကျွတ်လွတ်ထမြောက်တဲ့လွတ်သမာကျွတ်သမာသံဃာဝရှင်ရထသမာဖြစ်ပြီးတော့နိဗ္ဗာန်ကြီးသိမ့်ပြီးတော့ငြိမ်းရတဲ့ပုဂ္ဂိုလ်တွေမရေမတွေ့နေအောင်များလာပြီတဲ့အဲ့ဒါကြောင့်တဲ့လက်ဒီဆရာတော်ကြီးပြင်းမနာမှာခွာဆုံပြီးတော့နေတဲ့အခါတရားအားထုတ်တယ်တရားအားထုတ်တော်ကိုအာမိမိကိုယ်ကိုမိမိဆုံးပါတယ်မိမိကိုယ်ကိုမိမိဆုံးပါတယ်ဘယ်လိုဆုံးပါလဲသူရလို့ရှိရင်ခွန့်တာဂိုင်းမမလိုက်ခြင်းလေအမိုက်နဲ့ပြင်းစီသေးလေရတာအဲ့ဒါအတ္တဝါဒကွယ်အတ္တဝါဒအတ္တဝါဒအတ္တမိမိကိုယ်ကိုဟောဝါဒဆုံးပါတာအတ္တမိမိကိုယ်ကိုဟောဝါဒဆုံးပါတာကိုယ့်ကိုယ်ကိုဆုံးပါတာသူမကိုဆုံးမတာမဟုတ်ဘူးကိုယ့်ကိုယ်ကိုဆုံးမတာအဲခွန့်သားဂိုင်းမှမလိုက်ခြင်းနဲ့အမိုက်နဲ့ပြန်ရှိသေးနေရလားဆိုပြီးတော့တရားထုတ်တယ်ဆိုပြီးတော့တရားထုတ်တယ်ဒီခုကတန်လာတယ်တွေ့နေတာလူဖြစ်ကလေးရတယ်ကြာခဲ့တဲ့လူဖြစ်လေးရတယ်တန်လာတော့ရင်းနဲ့ကြုံတွေ့နေတယ်အဲ့ဒီခါမှတရားအထုတ်တော့ခြင်းမလိုက်ခြင်းဘူးဆိုလို့ရှိရင်လောကကြီးမှာနဲ့နဲ့မိုက်တာမရှိတော့ဘူးတဲ့နဲ့မိုက်ဆုံးပဲနဲ့မိုက်ဆုံးပဲအဲ့လိုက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 ိုဆုံးမှလားအဲ့ဒါကြောင့်ဒီလင်္ကာလေးကအတ္တဝါဒအတ္တဝါဒအတ္တဟောဝါဒအတ္တမိမိကိုကိုဟောဝါဒဆုံးမှခြင်းအဲ့လိုမိမိကိုကိုမိမိဆုံးမှပဲဒီခုတန်လာတဲ့တွေ့နေတယ်ရခဲ့တော့လူပါလေရနေတယ်ဒီခန္ဓာကားလေးမှာတရားထုတ်တော်ခြင်းနဲ့မလိုက်ခြင်းလို့ရှိရင်လောကကြီးမှာလက်နဲ့မတ်တဲ့ပုဂ္ဂိုလ်ရှိတော်ဘူးလို့ရှိပါတဲ့အဲ့လိုတရားထုတ်ခါနေမှာနှလုံးသွင်းတယ်အဲနှလုံးသွင်းတယ်နှလုံးသွင်းတယ်အဲလက်ဒီစတော်ကြီးပြင်မနာမှာအဲသရဏသုံးနေတဲ့အခါတော့လည်းမှာတရားထုတ်တယ်အထုတ်တဲ့အခါကျတော့ပြင်းတဲ့စိတ်တွေဖြစ်လာတယ်ပြင်းတဲ့စိတ်တွေဖြစ်လာတော့ကိုယ့်ကိုယ်ကိုဆုံးပါတယ်ဩယခုခါသံဃာတော်ကြီးနဲ့တွေ့တယ်။ရခဲ့တော်လူတွေရတယ်။ဒီလိုခွန်းကောင်းခါကောင်းကြီးရပါတယ်။ကျမ်းထုတ်ကံ၎င်းနေအားနေအာ၎င်းနေအားနေစကားပြောနေအိတ်နေဤကဲ့သို့နေခဲ့လို့ရှိရင်တဲ့တရားထုတ်တော်ပြင်မလိုက်ခြင်းမှုဆိုရင်လောကကြီးမှာလက်နဲ့မိုက်တာမရှိတော့ဘူး။အမိုက်ဆုံးပဲ။အဲ့လိုကိုယ့်ကိုယ်ကိုကိုယ်ဆုံးပါတယ်။အဲ့ဒါကြောင့်တဲ့ခွန်းသားခိုင်းမှမလိုက်ခြင်းလေအမိုက်နဲ့ပြန်ရှိသေးလေလားခွန့်သားခိုင်းမှမလိုက်ခြင်းလေအမိုက်နဲ့ပြန်ရှိသေးလေလားမရှိတော့ဘူးသာသနာတွေ့တယ်ကြားရတော့လူ့ဘဝရတယ်အဲ့ဒါကတရားထုတ်တော်ပြန်မလိုက်ခြင်းဘူးဆိုရင်နေ့နဲ့မိုက်တာမရှိတော့ဘူးလောကမှာနေ့မိုက်ဆုံးပဲအဲအဲ့ဒါမိမိကိုယ်ကိုမိမိဆုံးရတာအဲ့ဒါကြောင့်အတ္တဝါဒအတ္တဝါဒခွန့်သားဈေးမမခဲခြင်းလေခွန့်သားဈေးမမခဲခြင်းလေအလွဲ့နဲ့ပြင်းစီသေးလေလားဟောအခုသံဃာတွေနဲ့တွေ့ပြီးတော့နေတဲ့အခါလူဖြစ်ကုန်ရနေတဲ့အခါအဲ့ဒီခါကာလလေးကတဲ့
အာထုတ်ခြင်းဘူးဆိုရလို့ချင်းတခုဟာအာထုတ်ကိုရအခွင့်ကောင်းခါကောင်းရနေတယ်အဲ့ဒါလားမဖြစ်ပါနဲ့မဖြစ်ပါနဲ့မဖြစ်ရဘူးမဖြစ်ရဘူးတားလို့မရဘူးရွှေပြင်းဝင်ပေးလို့မရဘူးရွှေခိုးဥတင်တောင်းမှလည်းမရဘူးသူတို့ဖြစ်ခြင်းဖြစ်သူတို့ဖြစ်ခြင်းဖြစ်အဲ့ဒါအနတ္တတရားကိုဒီအနတ္တတရားမသိနိုင်ဘူးဘုရားဟောတာကအဲ့ဒီအနတ္တတရားသိအောင်လို့ဟောတာအိစ္ဆဒုက္ခအတွက်ဆိုဘုရားပွင့်ဖို့မလိုဘူးအနတ္တကိုမသိတာနဲ့ဘုရားပွင့်ရတာအနတ္တကိုမသိရလို့ရှိရင်အတ္တဒိဋ္ဌိကခံနေတာပေါ့အနတ္တကိုမသိတော့အတ္တဒိဋ္ဌိကခံနေတယ်အတ္တဒိဋ္ဌိခံနေတာဘယ်မဲ့ပဲဘုရားမရဘူးအဲ့ဒါကြောင့်ဘုရားရှင်ပွင့်ရတာဘုရားရှင်ပွင့်ရတာအနတ္တဆိုခန္ဓာတွင်းညာတွင်းကြည့်လေခန္ဓာတွင်းညာတွင်းကဖြစ်လိုက်ပြင်းလိုက်ဖြစ်ချင်းပြည့်ချင်းဖြစ်တုံပြည့်တုံဖြစ်တမနာပြည့်တမနာကိုင်းဒီဖြစ်ဖြစ်မနာတဲ့တရားတွေအဲတွေ့ရမှာရောဖြစ်ဖြစ်မနာတဲ့တရားတွေဟာတားလို့ရရဲ့လားမဖြစ်ပါနဲ့မဖြစ်ပါနဲ့တားလို့ရလားမရဘူးမဖြစ်ရဘူးလို့အာနာပေးလည်းရလားမရဘူးဖြစ်တော်မူပါနဲ့ရှိခိုးတောင်းမှလည်းရလားမရဘူးရှင်ငွေပေးရောရမလားမရဘူးသူတို့ဖြစ်ရှင်ဖြစ်တာလေယုံနိုင်ရင်တော့ပြုံးနံတော့တယ်သူတို့ဖြစ်ခြင်းဖြစ်ပြည့်ခြင်းပြည့်ဖြစ်ခြင်းဖြစ်ပြည့်ခြင်းပြည့်ဘု து မအာမနာဘု து မမကြောက်ဘု து မျက်နာမမထောက်သူတို့ဖြစ်ခြင်းလို့ဖြစ်သူတို့ပြည့်ခြင်းလို့ဖြစ်တဲ့တရားအဲ့ဒါမြင်လို့ရှိရအနတ္တမြင်တော့တာရောဘယ်လိုဒီလိုလဲဘယ်လိုလဲလို့ပြောတာဘယ်နာပြောတာကိုယ်ကမကြောက်ဘူးလို့ပြောတယ်ဒီတရားတွေကိုကြားနေမြဲကုန်ပြီလက်ကုန်ပြီအဲဒီတော့ခုရှိတဲ့အဲ့ဒါကအတော်ဝါတာပဲမိမိကိုယ်ကိုမိမိထုံးမှာတာအတော်ဝါတာမိတော့အဲဒီခုရှိနေတာခွန်သာဒုံမမယုံရင်လေခွန်သာဒုံမမယုံရင်လေဆုံးနေတဲ့ရှိနေနေရတာခုကအဲ့ဒါအာသာတွေ့တဲ့အခါလက်ရတဲ့အခါတရားထုတ်ပြရာခွန်သာဒုံအဲ့ဒီခွန်သာဒုံမတရားထုတ်သွားပြမယုံရင်လေကျားထုတ်တော့မယုံမြင်ဘူးဆိုလို့ရှိရင်အဆုံးနဲ့ပြန်ရှိနေတယ်လားလက်တေမတရားမှဆုံးပြီဟိုတရားမှနိဗ္ဗာန်တရားမှဆုံးပြီလက်တေဟိုတရားနိဗ္ဗာန်တရားမှဆုံးပြီအဲ့ဒါကြောင့်ခွန်သာဒုံမှမယုံခြင်းအဆုံးနဲ့ပြန်ရှိနေတယ်လားဒါကဒီနေ့ပုံပုံမျိုးခုမှဘယ်ပုံပုံဆိုနောက်တန်းအောင်လာတယ်နောက်တန်းအောင်လာလေးတဲ့တရားထုတ်တဲ့ပုဂ္ဂိုလ်တွေဒီလိုပြင်းတဲ့စိတ်ချင်းတဲ့စိတ်တရားထုတ်နေတဲ့စိတ်အလကားနေနေတဲ့စိတ်တရားပြောနေနေတဲ့စိတ်အလကားနေနေတဲ့စိတ်ဖြစ်လို့ရှိရဲ့ပုဂ္ဂိုလ်ကိုသုံးပါလားတဲ့ပုဂ္ဂိုလ်ကိုသုံးပါလားတဲ့ခွတ်တန်ခဲမှမထဲခြင်းခွတ်တန်ခဲမှတရားထုတ်တော့မထဲခြင်းလည်းအလျင်းနဲ့ပြည့်စုံနေရလားအာခွတ်တာလည်းခွန်တာတိုင်းမှာမလိုက်ခြင်းနဲ့အမိုင်းနဲ့ပြည့်စုံနေရလားခွန်တာတုံးမှာမယုံခြင်းနဲ့အဆုံးနဲ့ပြည့်စုံနေရလားခွန်တာခွန်တာတိုင်းမှာမလိုက်ခြင်းနဲ့အမိုင်းနဲ့ပြည့်စုံနေရလားဟောအဲ့ဒါအတော်ပါတာပေါ့လေဒီလိုကိုဒီလိုသုံးပါမယ်တဲ့ဒီကိုသုံးပါလေတဲ့အဲ့လိုသုံးပါသွားရလို့ရှိရဲ့သုံးပါတိုင်းသုံးပါတိုင်းတဲ့ဒီနေ့မှာရှိတဲ့1500စိတ္တကအဲ့နဲ့ကနဲ့ကနဲ့သွားတယ်ပါးကပါးကမှသွားတယ်ကုံကကုံကကုံသွားတယ်အဲတောကပတ္တိမေရေခြင်းနဲ့ဖြစ်လိုက်တဲ့အခါကျတော့ဒိဋ္ဌိဝိသေသကုံတဲ့သရမေရေနဲ့ဖြစ်နေပြီးတော့ဒိဋ္ဌိဉာဏ်နဲ့ကမ္မကံနဲ့ခေါင်းပါသွားတယ်အနာဂါမေရေနဲ့ဖြစ်တော့ကမ္မရာနဲ့ကုံသွားတယ်အရဟတမေရေနဲ့ဖြစ်လိုက်တော့ကိုအဲဝိပါယကအာယိပါယကအဲမာနသိနာဣရိယအနတ္တပါဆိုတဲ့ဣရိယက5ပါး6ပါးကုံသွားတယ်အဲဒီလာကုံတော့ခါတော့တရားရဟန္တာဖြစ်ပြီးတော့နိဗ္ဗာန်ကြီးသိမ်းလို့ရင်းရတယ်အဲဒါကြောင့်ね
ကျောင်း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 
คนตาดูมาเสียดูตัวเองไม่ยอมเย็นเลยช่วงนี้เป็นสิ่งที่เรียนละก็ยังไม่ช่วยเลยเมื่อเดียวช่วงมีผู้เดียวมาช่วงมีในบ้านเดียวมาช่วงมีหรือที่ไหนไอ้ยังไม่เดียวมาเลยไม่ช่วยเลยเนี่ยผู้เดียวเลยไม่ช่วยเลยเนี่ยในบ้านเดียวมาไม่ช่วยเลยเนี่ยอ๋อไอ้เราไม่มีกูไม่มีจะได้ดูยอดตัวนี่เนี่ยไม่มีกูจะได้ตัวนี่เนี่ยไอ้เราอยู่ที่สามโมงเย็นแล้วไอ้กู ขยันเจ็บไม่ต้องมาอัดเข้าอย่างนี้อัดเข้าอย่างนี้เสียยาบุเสียยาบุไม่ควรยาบุอะไรเสียคนตาใจมาไม่เชื่อเลยไม่เนี่ยเจ็บสิเจเนี่ยละไม่ต้องมาอัดเข้าอย่างนี้คนตาใจมาไม่เชื่อเลยไม่เนี่ยเจ็บสิเจเนี่ยละไม่ต้องมาอัดเข้าอย่างนี้เสียยาบุเสียยาบุไม่ควรยาบุอะไรเสียคนตาใจมาไม่เชื่อเลย อายุเดียวว่าเสร็จมาแล้วนอนมาดีกว่าอายุเดียวว่าเสร็จมาแล้วนอนดีกว่าสาวียาเปรอะ
ตาวิกาโกเดนาปัญญาโกโลอ๋อตันติยะเวโกสิกขันติเนี่ยแหละโกยะแหละนายะแหละเตยะแหละเอ้อตันติยะเวขอเลยตันติยะวิรุฆขอเลยตันติยะวิเสขขอเลยเอ้อนี้นี่ก็จอกกันอ่ะจิตตายันนะโหเนี่ยสมาธิโกปวาจาเนี่ยอายุตะบะอายุตะบะ ถ้าจองไม่ยอมหมู่ตรงนี้สรเอ่อทีโลทุรีโลอายุมาทุรีโลอายุมาสิทธิ์นี้นี่เนี่ยทุรีโลอายุมาสิทธิ์นี้เนี่ยสมาธิโกบ่ปวารู้สิเลยโลภะโทสะโมหะโลภะนี่อายุเนี่ยเสื่อมในคาโลภะเสื่อมกามธรรมเนี่ยสิโทสะนี่อายุนี่เสื่อมในคาโลภะเสื่อมกามอนิยอายุนี่เสื่อมโมหะเสื่อม เออโลภะโทสะโมหะที่ดาดิที่ดานิพพานดิที่ดานิพพานดิที่ไม่รู้นี่แหละที่ดานิพพานเนี่ยมันไม่รู้ที่ดานิพพานเนี่ยถ้าจะต้องอย่างนี้เลยไอ้เราปังงมที่ไหนรู้เนี่ยปังงมที่ไหนรู้ขันธ์มันเป็นไปด้วยนี้เนี่ยเตียะกูไม่ที่ไหนรู้เนี่ยแค่ไหนจังดูโลภะนี่ก็เป็นโทสะนี่ก็เป็นโมหะเนี่ยเป็น โลกินญาญาญญาอไสยปายุนี่เนาะโลภะဖြစ်တယ်အဲမုန်းတရားအဲတွေ့တဲ့ခါဒေါသဖြစ်တယ်အဲဒီအာယုံဟာအဲမင်းအယုတ်နာယုတ်နာအာယုံပဲလို့မသိတဲ့ခါမောဟဖြစ်တယ်ဒေါသနိယဝတ္ထုတွေ့တဲ့ခါဒေါသဒေါသနိယဝတ္ထုနဲ့ဒေါသမောဟနဲ့ပဲအဲမောဟဖြစ်တယ် เออไอ้เราโลภะโทสะโมหะคือที่ดาที่วินาเนี่ยถ้าจะต้องการนี่แหละถ้าจะต้องการนี่เราขันธ์โกมาอมันผิดตาไม่ติดรู้ขันธ์โกมาอมันเป็นเนี่ยไม่ติดรู้เอ้อล่ะจองเนี่ยขันธ์โกมาอมันผิดตาก็ติดอ๋อเนี่ยเอออายุตะบะไอ้ขึ้นมาแล้วตะมาดิก็ปวาจามารีก็ปวาจาแล้วนักสวาจะชื่ออยู่อ่ะ ไอ้เนี่ยเออตัวอีตอเบกเวยะถาอุตตมะทานาติไอ้เขวยตายุเบกเวยไปสิตายังอะโรสมาธิจ่อทายุตะบะไส้ขึ้นมาได้สิจ่อยะถาอุตตาอะพ้องอย่างเอามาว่ายะถาอุตตาพ้องอย่างเอามาว่าอะอะละปัตติเนี่ยแหละยะถาอย่างเอามาว่าปัตตานาติได้แหละอายุตะบะไส้ขึ้นมาแล้ว โลภะและทิฏฐิเมียไม่ทุกข์เถรดาษะทิฏฐิเมียไม่ทุกข์เถรโมหะและทิฏฐิเมียไม่ทุกข์เถรทิฏฐิเมียเป็นทุกข์ๆๆๆนี่တော့โหสิทธิ์สิ่งนี้หาไม่มีสิทธิ์สิ่งนี้ไม่มีเอ้อน่ะตมถะโลขอเราสิทธิ์สิ่งนี้หาตมถะขอเราคิดดีๆไม่ดีๆตรงๆโลภะโทสะทิฏฐิดาโลโกยิ่งดีแต่เอ้อน่ะยังทุกข์ตมถะถ้าตมถะอนุโกที่อยู่ละลุกขุยา นั่นแสดงใต้ต้นเนี่ยเอ้อโหใต้ต้นโหตบะโทสะโมหะทุกข์เมียเวเนี่ยทุกข์ๆๆๆตัวเราโหตบะโทสะนี่แหละนี่ชุบมาแต่อายุเนี่ยชุบมาแต่ใส่เนี่ยชุบมาแต่อายุเนี่ยชุบมาแต่ใส่คลีเนี่ยอายุอารมณ์นี่ก็นี่ต่อเราอายุก็อายุก็ยกขึ้นอะไรอาริกะนันเตอะไรอายุก็ยกขึ้นอารมณ์ก็นันเตอะอานาปานะตัวเราอานาปานะตัวเรา ถ้าเกิดวันใดอายุงายุกเสียถ้าเกิดวันใดอายุอายุพิวนี่แหละสิทธิ์เสร็จแล้วนานเสียถ้าเกิดวันใดถ้าเกิดวันใดก็อายุพิวนี่ถ้าเกิดวันใดก็อาณาลายุกเสียอันนี้ถ้าเกิดวันใดก็อายุพิวนี่แหละสิทธิ์ก็นานเสียอายุอามิกาเออเออหนูสมาธิยาวมาเล่าใครเนี่ยเออเล่าใครในใจสมาธิยาวพี่เรา อายุอารมิกากลับไปเลยเนี่ยเออเข้าใจใจมาแน่ใจที่เนี่ยเข้าใจใจมาแน่ใจที่เลยสุดาโยนามาลาที่มาลาขานามาเออทัตตาโรจีโวนาโรจีสุราโรจีเออเอ้อล่ะเออมาเรื่องเนาะเจตจงไม่เทปตาขานายะเจตจงไม่เทปตาขานายะอานาปานะตะเตมาเวตมาอ๋อ ยะตวายาฮอเลยไสขุยหันดูเจตจงไม่เทปตา
เสด็จมาได้ก็อายุ ไอ้ใจขาดเลยสิสิทธิ์ก็ต้องยอมไม่ยอมจอมนี้ไม่โอเคสิทธิ์ชอบที่รู้สิทธิ์ก็ได้ใจเย็นนอกกูยุ่งๆนอกกันได้ใจเดียวจอมกูยุ่งๆจอมกันได้ใจเดียวเจ้ากูนอกกันได้ใจเดียวกูสิทธิ์ชอบที่รู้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 สิทธิ์ชอบ
ไอ้ที่ไหนมูไอ้ที่ไหนมูเป็นสายอย่างนั้นไปตามไปกูไปตามทายเอาเวลาตาว่าเราอยู่บ้างกว่าที่บ้านเราบ้านเราดีไม่ดีดีตรงนี้พอเดี๋ยวสุดเลยไอ้ที่ไหนมูที่ไหนไอ้ที่ไหนมูที่ไหนไอ้ที่ไหนมูที่ไหนเนี่ยท่านใจขาดเลยต้องการมีเราช่วยเจ้าวันนี้ขาดเลยต้องการมีเราวันนี้ท่านเลยเนี่ยท่านใจก็เลยช่วยใจขาด
中間味的，那那康呀，当地呀，哎，你们中間味的嘛，吃出来。哎，他，我们那的，今天干零，今天干零，零六年的，零零的，再味道嘛，哎，温暖的。哎，我们那的嘛嘞，中間味的温的，出来的嘛嘞，中間味的出来。 哎，中港味的出来，温暖了。哎，那气候也是的。哎，那气候天气啊，那康亚嘛，天山人，那康亚嘛，是啥？天都康亚漂亮。哎，那龙亚嘛，是啥？那龙亚是啥？哎，是啥？气人地，气人地，气大我气大嘛，对吧？啊，啥地家庭不办人呢？气大我气大嘛，对吧？啥地家庭不办人呢？ 天地，天地，不变地，格拉拉地，面地，地奥，在那一点地奥，在那一点地奥，在北头，在那一点地奥，啊，阿罗，在北头，在阿罗，在阿罗，在地阿门，在地阿门，在地阿门，出来阿罗，龙安县呀，表呀啦，表你不过了，七千，这里阿罗玛利亚，我接受这个。 这个阿罗玛利亚，我接受了，天然界没接受，天然界没接受，天目宝马，天目达，皮达拉亚吧，天目宝马，天目达，皮达拉亚吧，从你这里，哎，天然界没接受，天然界没接受，他妈的啊，这地啊，今年啊没接受，哪里啊，这地啊，今年啊没接受，这俩是真要，哎，皮达我，皮达啦，奶奶爸爸，没皮达啦，娘娘啥啥。 地上地下我地上的奶奶爸爸，我地上的娘娘，二路县里的，小米婆婆嘛，这地上地上内陆，地下地上内陆，六个龙二头，我地上看他，地上蛮多，我地上看他，地上蛮多，二路二头把娘味道嘛，二头把娘多少，这地里那个地上的个，阿公那的，他妈地里公那的，地上的地上的，这地里呀，这地里呀，他妈地里，这地里呀，他妈地里，这路上的上的阿公那的。 阿公米了，拿到我，剃掉我，剃掉了，免费，没剃掉个，免费，剃掉我，剃掉个，免费，没剃掉个，免费，哎，那边的有，真他妈的，今年个阿公来的，这个阿公来了，我剃掉我，剃掉个，免费的，没剃掉个，免费的，剃掉免费的，剃掉免费的，那好干了，家了，哎，怎么好干？剃人剃掉了。 听见的了吗？听见的了吗？听见我听见嘛，对吧？啊，家里家里没呀啊，听见我听见嘛，对吧？啊，家里家里没呀啊，听不得了吗？听不干的，对不对？哎，大家，就看那的，因为你，啊，你在看啊，听不光嘛，听不到，听到那呀啊。 听不明白嘛？听不明白内容呗？家头的，家头的，是啦。阿那班那家头的，是啦。听不明白嘛？听不明白内容呗？听不明白内容呗？第二，他不也不姑娘啊？没弄家头的，家头的，是啦。哎，路阿头家头，把这五个人嘛，阿头来阿头去呢，都要去去。就看见那地方嘛。 在看那地方嘛，就看见嘛，立起东西，就看见嘛，在看那地方嘛，立起东西，那地方在看，哎，你听不明白嘛？听不明白你啦呗？哎，你表演好多啦，蛮多啦，哎，你表演，就看见家头的，家头的，就啦，还能看那，能看那地方嘛？在看那地方嘛，听不明白嘛？听不明白你啦？听不明白嘛？听不明白你啦？哦。 哎，你表演没？哎，你表演没？嗯，是吧？嗯，听不明白吗？听不明白，听不明白。听不明白吗？听不明白，听不明白。听不明白吗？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 听不
သိစိတ်သာ
ဟုတ်ကဲ့တယ်မှန်တယ်တိတော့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 ဟုတ်ကဲ့တယ်မှ